သားလူသမီးတို့ရေဘတ်စကရဲ့တင်ကြားရေးချန်နယ်ကနေကြိုဆိုလိုက်ပါတယ်ဒီချေကတော့ Great Facility ကိုတင်ကြားပေးမယ်ဒီချေများရေးဖြစ်ပါတယ်ဒီနေ့သားလူသမီးတို့ကိုဒီချေကတင်ကြားအခန်းစနစ်နော်အပိုင်းငယ်ဒသမငယ်ညအပြည့်ငယ်ညအကြားဆက်သွယ်ချက်အပိုင်းတစ်ကိုတင်ကြားပေးမှာဖြစ်တယ်ဒါဆိုရင်အခန်းစနစ်နော်အပိုင်းငယ်ဒသမငယ်ညအပြည့်ငယ်ညအကြားဆက်သွယ်ချက်ဒီမှာကြည့်ကြမယ်အရင်ဆုံးသူကစာချင်းနဲ့အပိုင်းငယ်ဒီစာချင်းနဲ့အပိုင်းငယ်ရောဘယ်လိုလဲသားတို့သမီးတို့အပိုင်းငယ်ကြီးတွေပြီးခဲ့ကြတယ်3ပုံပုံ2ပုံနော်5ပုံပုံ2ပုံနော်6ပုံပုံ2ပုံဒါမျိုးပေါ့အပိုင်းငယ်ကြီးအပိုင်းငယ်ဆိုတာဟာစာချင်းနဲ့ဘယ်လိုဆက်တာအပိုင်းငယ်ဆိုတာပိုင်းဝေကူတီပိုင်းချီနဲ့စာထားတာနော်အပိုင်းငယ်ဆိုတာအပေါ်မှာရှိနေတယ်ဂဏန်းလေးကပိုင်းဝေအောက်မှာရှိနေတယ်ဂဏန်းလေးကပိုင်းချီနော်3ပုံပုံနော်2ပုံဆိုလို့ရှိရင်လည်းသူကပိုင်းဝေဟုတ်ပြီနော်သူကပိုင်းဝေသူကပိုင်းချီ3ကနော်ဒါကြောင့်အပိုင်းငယ်ဆိုတာတနည်းအားဖြင့်ပိုင်းဝေကိုဒီပိုင်းချီနဲ့စာထားတာဟုတ်ပြီနော်ဒီမှာအရင်ဆုံးစားခြင်းနဲ့အပိုင်းငယ်ကြီးရဲ့ဆက်သွယ်ချက်တွေကိုသူတို့ကလေ့လာကြမယ်အချို့ရေး2လီတာနော်အချို့ရေး2လီတာကိုလူ3ယောက်အညီများဝေယူလျင်လူ1ယောက်ဒီအချို့ရေးလီတာညီများစီရရှိဟုတ်နော်အဲ့တော့အချို့ရေ2လီတာအချို့ရေ2လီတာဆိုတော့เนาะအချို့ရေ2လီတာကြီးကိုဒီသူကပါနဲ့စားကြည့်ရတယ်เนาะဒီမှာအချို့ရေ2လီတာကိုဒီ3နဲ့စားကြည့်နေတာ3နဲ့2ကိုဝင်လို့ရလားဆိုတော့မရဘူးအဲ့တော့3 3ရနေ3ညเนาะ3ညပဲရအဲ့တော့ဒသမထိုးပြီးတော့ပါဆွဲချလိုက်တယ်3ညဆွဲချလိုက်တယ်ဒါဆိုရင်3 6 2 18နဲ့သူကဝင်ထားတယ်เนาะ3 6 2 18ဆိုတော့20တည်းက18ကိုနှစ်ကျန်နေဒသမတစ်ခါထိုးပြီး3ညထပ်ဆွဲချလိုက်ရတယ်အဲ့တော့3 6 2 18မတော်ပြိုက်ဆက်ရှင်နှစ်ပဲကျွင်းနေအဲ့တော့ဒသမထိုးပြီး3ညထက်ဆွဲနေအဲ့တော့မပြတ်တော့3ညဒသမ6 6เนาะဒီမှာမပြတ်တော့6ပါပဲမပြတ်တော့ဘာလို့ပဲစစ6ပဲညနေပါဟုတ်ပြီเนาะဒါဆိုလို့ရှိရင်ဒီညညချင်းအားဖြင့်တပြုတ်သားတို့ကဟာကိုရေးပါလေသူက3ကိုဒီเนาะဗာလဲဒီရေရအချွေရ2လီတာเนาะ2ကိုဒီဗာနဲ့စားတာလေ3နဲ့စားလိုက်တာเนาะဘယ်လိုရေးမလဲ3ပိုင်း2ပိုင်း3ပိုင်း2ပိုင်းဒါဆိုရင်ဆရာမတို့ဒီသင်ခန်းစာလေးကိုဆက်ပြီးတော့ကြည့်လာကြနမကကြီးเนาะနှစ်အစား3နှစ်အစား3ရဲ့အဖြေကိုတဲ့အပိုင်းငယ်ပုံစံနဲ့ရေးပြပါနှစ်ကိုဒီ3နှစ်အစားလားနှစ်အစား3ရဲ့အဖြေကိုတဲ့အပိုင်းငယ်ပုံစံနဲ့ရေးပြရမယ်ကြည့်စမ်းစာအချို့ရေ2လီတာကိုเนาะအချို့ရေ2လီတာကို1လီတာဝင်ဆန့်နဲ့ခွက်2ခွက်မှာအညီအများ3ပိုင်းစီခွဲပြီးတော့ထည့်မယ်ဒါဆိုရင်ခွက်ကလေး2ခွက်เนาะဒီခွက်လေးမှာဒီထက်မှလည်း1လီတာရှိတယ်เนาะဒီဘက်ခွက်ကလည်း1လီတာပဲဒါဆိုရင်1လီတာဝင်ဆန့်နဲ့ခွက်မှာသူကဘယ်နှပိုင်းပိုင်းခိုင်းတာလဲ3ပိုင်းပိုင်းခိုင်းနော်ဒီဘက်1လီတာခွက်မှာလည်း3ပိုင်းပိုင်းနဲ့ဒီဘက်1လီတာခွက်မှာလည်း3ပိုင်းပိုင်း3ပိုင်းပိုင်းပြီးတော့ဒီပထမ1လီတာခွက်ထဲမှာ3ပုံပုံရေ2ပုံထည့်လိုက်တယ်အချို့ရေဒီမှာလည်းအချို့ရေ3ပုံပုံ2ပုံလီတာကိုထည့်လိုက်တယ်နော်ဒီမှာဆိုရင်တောက်သူတို့က3ပုံ2ပုံ3ပုံ2ပုံနော်သူလည်း3ပုံ2ပုံဒုတိယခွက်မှာလည်း3ပုံပုံ2ပုံဒါဆိုရင်အပိုင်းငယ်နေရှိမှတင်ခဲ့တယ်အပိုင်းငယ်နေကခုလိုမျိုးပိုင်းချီတူနေရင်ပေါင်းလို့နှုတ်လို့ရတယ်နော်ဒါကိုပိုင်းကြီးကပုံ3ယူလိုက်ရင်ပိုင်းဝေ2ခု1နဲ့1နဲ့ပေါင်းရင်သတိသားလိုဘယ်လောက်ရလဲ3ပိုင်း2ပိုင်းဒီလိုထွက်လာနော်ဒါဆိုလို့ရှိရင်ပုံလေးရဆိုလို့ရှိရင်လည်းသူကနော်ပုံလေးရဆိုလို့ရှိရင်လည်းသူက1လီတာနော်သူက1လီတာသူကလည်း1လီတာအဲ့တော့တလူက1လီတာသူကလည်း1လီတာနော်သူစီက1လီတာလည်းထည့်လိုက်တယ်သူစီက1လီတာတဲ့အားလုံးဒီမှာ1လီတာဖြစ်သွားတယ်2လီတာဖြစ်သွားတယ်ဒါဆို3ပိုင်းပိုင်းထားအတွက်2လီတာဖြစ်သွားပြီဆိုရင်3ပုံပုံ2ပုံ3ပိုင်း2ပိုင်းလီတာရဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်သူကပါပြောထားတာလည်းနှစ်အစား3ဆိုတာတနည်းအားဖြင့်နှစ်ကူဒီ3နဲ့စားတာဒါဆိုအဖြစ်အားဖြင့်ဘယ်လောက်လဲ3ပိုင်း2ပိုင်းလီတာရရှိเนาะဒါကပုံလေးဆွဲပြီးတော့လေ့လာတာเนาะတလီတာဝင်တဲ့ခွက်ကလေးနှစ်ခွက်မှာညီအမျာ3ပိုင်းစီပိုင်းလိုက်တယ်အဲ့တော့ပထမခွက်ထဲကိုလည်း3ပိုင်းမှာ3ပုံပုံရေ2ပုံချူရေထည့်လိုက်တယ်ဒုတိယခွက်ထဲမှာလည်း3ပုံပုံရေ2ပုံချူရေထည့်လိုက်တယ်ပြီးတော့အဲ့3ပုံပုံ2ပုံချူရေကိုဒီထဲကိုလောင်းထည့်လိုက်စုပါစို့เนาะ
ဒီတဲ့ကိုလောင်းထည့်လိုက်တယ်နော်အဲ့လိုပဲဒီကောင်လေးလောင်းထည့်လိုက်တော့သုံးပုံပေါ့ပုံပေါ့ပါလေနှစ်ပုံဖတ်သေးပြီးဝင်သွားတယ်နော်အဲ့ဒါကိုဆရာမတို့ကအပိုင်းတိုင်းနေနဲ့ပြည့်ရေးတာ၃ပိုင်း၂ပိုင်းရှိတာရှာမယ်နော်ဒါဆိုရင်ဆက်ပြီးတော့ကြည့်ကြမယ်ချိုရည်နော်ဒီခုနကတော့ဒါသမီးဦးက3မျိုးနာနော်သမီးတို့သားတို့ကိုသူကအချိုရည်ကို1လီတာ3လီတာ4လီတာအသီးသီးကိုတဲ့အညီအမျှ3ပိုင်းစီပိုင်းမယ်နော်အဲ့တော့အပိုင်းတစ်ပိုင်းစီမှာအချိုရည်လီတာညီမျှရှိသူအောက်ပါပုံများအသုံးပြု၍နေပါစေ။ကြည့်ဒီမှာဆိုရင်ပထမအောင်ဆုံးသူက1လီတာနော်1လီတာခွက်သေးကိုသူလည်းပဲ3ပိုင်းပိုင်းလိုက်တယ်နော်ဒီမှာ3ပိုင်းပိုင်းလိုက်တယ်3ပိုင်းပိုင်းပြီးတော့သူကဘယ်လောက်ယူလိုက်အချိုကြီးသုံးပုံပုံကြီးတစ်ပုံထည့်လိုက်တာအချိုကြီးထည့်လိုက်ပြီဟုတ်ပြီနော်အချိုကြီးသုံးပုံပုံကြီးတစ်ပုံထည့်လိုက်တယ်သုံးပုံပုံကြီးတစ်ပုံဆိုတော့ဒါပါလေသူက1လီတာကို3ပိုင်းအညီအပိုင်းနဲ့ပိုင်းပြီးအဲ့ထည့်ကိုသုံးပုံပုံတစ်ပုံနော်သုံးပုံမှာတစ်ပုံထည့်လိုက်တယ်အဲ့ကြောင့်1အစား3နော်1အစား31အစား3ဆိုတာပါလေ1ကိုဒီ3နဲ့စားလိုက်တာ3ပိုင်းတစ်ပိုင်းလီတာနော်သူကပါလေအပ3ပိုင်းအညီအပိုင်းထားတဲ့အချိန်မှာတပိုင်းကိုတပုံကိုထည့်လိုက်တာပေါ့နော်အဲ့တော့3ပိုင်းတပိုင်းလီတာနောက်တစ်ခုကတော့ဘာပြောလဲသူက3လီတာလို့ပြောထားတယ်နောက်တစ်ခုကနော်နောက်တစ်ခုက3လီတာမှာဆိုလို့ရှိရင်သူကခွက်လေး3ခွက်ပေါ့1လီတာဝင်တဲ့ခွက်ကလေး3ခွက်နော်1ခွက်2ခွက်3ခွက်အဲ့ဒီမှာလည်းဒီတိုင်းပဲ3ပိုင်းအညီများသူကပိုင်းလိုက်တယ်နော်အဲ့ဆိုဒီဘက်မှာလည်း3ပိုင်းပိုင်းနေဒီဘက်မှာလည်း3ပိုင်းပိုင်းနေအဲ့လို3ပိုင်းပိုင်းပြီးတော့ပထမခွက်တဲကူလည်း3ပိုင်းပိုင်းနေအဲဒီမှာ3ပုံပုံတစ်ပုံထည့်တယ်ဒုတိယခွက်တဲမှာလည်း3ပုံပုံတစ်ပုံထည့်တယ်တတိယခွက်တဲမှာလည်း3ပုံပုံတစ်ပုံထည့်လိုက်တယ်နော်အဲ့ဒါဆိုလို့ရှိရင်တမျိုးသားလိုပါဒါပါဖြစ်သွားတယ်ဒီမှာလည်းတပုံဒီမှာလည်းတပုံနော်ဒီမှာလည်းတပုံဟောဘယ်နှပုံလဲတပုံလေးထည့်လိုက်တော့သူဒီဘယ်နှပုံဖြစ်သွားလဲ3ပုံဟုတ်ပြီနော်3ပုံအဲ့ဒီ3ပုံကိုဘာနဲ့စားတာဒီမှာ1လီတာ1လီတာဘယ်နှခုလဲ3ခုဖြစ်တဲ့အတွက်3လီတာနဲ့စားလိုက်တော့နော်3ပုံကို3လီတာနဲ့စားလိုက်တာဒါဆိုရင်အဖြေအရဘယ်လိုထွက်မှာလဲ3ပိုင်း3ပိုင်းလီတာနော်ဒါဆိုရင်နောက်တစ်ခုဆက်သွယ်ကြည့်ကြပါနောက်တစ်ခုကကြာ4လီတာ4လီတာမှာလည်းဒီတိုင်းပဲ1လီတာဝင်နေဘူးလေခွက်ကလေးလေးခွက်ကိုယူလိုက်တယ်။နောက်သူတို့ကလည်းဘာဖြစ်လဲအညီများ3ပိုင်းစီပိုင်းလိုက်တယ်။နော်1လီတာခွက်တိုင်းမှာ3ပိုင်းပိုင်းလိုက်တယ်။အဲ့ဒီတော့သူတို့ကလည်းဘာထည့်မလဲ။ပထမခွက်တဲကလည်း3ပုံပုံ2ပုံ။နောက်လည်း3ပုံပုံ2ပုံ။တတိယမှာလည်း3ပုံပုံ4ခွက်မှာလည်း3ပုံပုံထည့်တယ်။ဒါဆိုရင်တပြုတ်သားတို့ကဒီမှာသူကပြင်ရလိုက်ကြတယ်။ဒီမှာ2ပုံ၊ဒီမှာလည်း2ပုံ၊3ပုံပုံ2ပုံ၊ဒီမှာလည်း3ပုံပုံ2ပုံထည့်တယ်။ဒီမှာလည်း3ပုံပုံ2ပုံထည့်တယ်ဆိုတော့ဘယ်နှပုံဖြစ်သွားလဲ။အားလုံးပေါင်းလိုက်ရင်4ပုံเนาะဒါက4ပုံเนาะ4ပုံ4ပုံမှာသူကဘာနဲ့စားနေတာလဲ3ပိုင်းပိုင်းတာ3ပိုင်းပိုင်းတာလေ3ပိုင်းပိုင်းเนาะ3ပိုင်းပိုင်းတာ3ပိုင်းပိုင်းတာဖြစ်တဲ့အတွက်3နဲ့စားမယ်အဲ့တော့4ပိုင်း3ပိုင်းလီတာဖြစ်သွားလို့ဒီကကြိုက်เนาะဒါကပုံလေးနဲ့ပေါ်ပြတာတမီးသားလို့ပိုင်းဝင်နေရာမှာတဲ့တီကိန်းပိုင်းချင်းနေရာမှာစားကိန်းထားခြင်းနဲ့စားခြင်းရဲ့အဖြေကိုအပိုင်းကိန်းအဖြေเนาะစားခြင်းရဲ့အဖြေတွေကိုအပိုင်းကိန်းအဖြေပေါ်ပြနိုင်တယ်เนาะပိုင်းဝင်နေရာမှာเนาะပိုင်းဝင်เนาะပိုင်းဝင်နေရာမှာပိုင်းဝင်နေရာမှာတီကိန်းเนาะပိုင်းချင်းနေရာမှာစားကိန်းနော်စာကိန်းထားခြင်းဖြင့်စာကြီးရဲ့အဖြေကိုအပိုင်းကိန်းပုံစံနဲ့ထားလို့ရတယ်။ခုနက3ပုံ2ပုံဆိုလည်းဒီတိုင်းပဲပိုင်းဝင်နေရမှာ G ပိုင်းကြီးနေရမှာ3ဒါဆိုရင်ဘာနဲ့ပြောလို့ရလဲ3ပိုင်း2ပိုင်းနဲ့ဒီမှာပြောလို့ရတယ်နော်ဒါကြောင့်အောက်ပါတဲ့အစားပုံစံများရဲ့အဖြေကိုအပိုင်းကိန်းနဲ့ဖော်ပြပေးပါနော်တစ်ကိုဒီ၄နဲ့စာနော်အဲ့ဒါဆိုရင်တမီးတို့ကဘယ်လိုရေးမလဲပိုင်းဝင်ယူတီပိုင်းကြီးရဲ့စာမယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုလဲ3စာ5 3စာ5 3စာ5ဆိုတော့3ကပါလေပိုင်းဝင်နေရာမှာတီကိန်းနဲ့ပိုင်းကြီးနေရာမှာစာကိန်းနော်အဲ့တော့ပိုင်းဝင်နေရာမှာဒါတီကိန်းနော်အရှိယကဏ္ဍဒီတီကိန်းကျွန်မပြောပြမယ်ဒီကောင်မျိုးတစ်ချက်ပြပြလိုက်မယ်တစ်အစား၄ဆိုတာသူကပိုင်းဝင်နေရာမှာကျွန်မတို့ကတီကိန်းကိုထားမယ်တစ်ကိုတီးပြီးတော့တမီးတို့ကဘာနဲ့စာမှာလဲသူကတော့၄နဲ့စာမှာနော်ဒါဆိုတစ်ကတီကိန်းနော်စားမယ်ကဏ္ဍကစာကိန်းလို့ခေါ်တယ်
ဒါဆိုရင်ဒီပုံစံကိုသမီးတို့ဘယ်လိုနည်းလဲတီဂိန်းကိုပိုင်းဝီမှာချမ်းနေเนาะအဲ့တော့တီဂိန်းဟာတိเนาะအဲ့တော့စားဂိန်းဟာပိုင်းကျမှာစားနေဆိုတော့အောက်မှာ၄ဒါကြောင့်တီဂိန်းကိုပိုင်းဝီမှာချမ်းမယ်ဒါပိုင်းဝီเนาะအဲ့တော့စားဂိန်းဟာပိုင်းကျမှာချမ်းမယ်ပိုင်းဝီเนาะအဲ့ဒါကြောင့်၄ပိုင်းတစ်ပိုင်းအပိုင်းဂိန်းတွေဖော်ပြဒါကြောင့်သူကခုနကပုံစံဒီမှာပြောလိုက်တယ်တီဂိန်းကိုเนาะဒီတီဂိန်းကိုပိုင်းဝီမှာချကြမယ်ပြီးတဲ့အခါစာကိန်းเนาะစားမဲ့စာကိန်းကိုပိုင်းကြည့်ပါချမ်းဒီမှာဆို3နဲ့5နဲ့မှာဆိုရင်3ကတီကိန်း5ကစာကိန်းเนาะအဲ့တော့တီကိန်း3ကိုဒီကျမတို့ကဘာနဲ့စားမလဲစာကိန်း5နဲ့စာအဲ့တော့5ပိုင်း3ပိုင်းပုံစံဖော်ပြတာဒီမှာဆိုလိုက်အတိုင်းပဲ5စာကိုဆိုတာသူက5ကတီကိန်း6ကစာကိန်းเนาะအဲ့တော့တီကိန်း5ကိုဒီစာကိန်း6နဲ့စာမယ်အဲ့တော့သူကတီကိန်းရာပိုင်းဝေးเนาะတီကိန်းရာပိုင်းဝေးစာကိန်းရာပိုင်းကြီးဒီမှာ5ပိုင်း3ပိုင်းပါလေတီကိန်းရာပိုင်းဝေးစာကိန်းရာပိုင်းကြီးเนาะ10ပိုင်း9ပိုင်းမှာじゃ10ပိုင်းကတီကိန်းเนาะ9ကစာကိန်းဟုတ်เนาะဒါဆိုရင်တီကိန်း10ဒီတပည့်တို့ကစာကိန်း9နဲ့စာမယ်အဲ့တော့10ဒီတီကိန်းပိုင်းဝေးမှာထားတယ်ခုနှစ်ဒီစာကိန်းပိုင်းကြီးမှာထားဒါဆိုပြတ်မှတ်ပါတမိသားတို့ဘာဖြစ်လဲတီကိန်းเนาะတီကိန်းကိုပိုင်းဝေးမှာထားမယ်စာကိန်းကိုပိုင်းကြီးမှာထားခြင်းအပြင်အပိုင်းကိန်းအဖြစ်ခေါ်ပြနိုင်ပါတယ်เนาะကဲဒါဆိုရင်နောက်တစ်ခုဆက်ပြီးတော့ကြည့်ကြမယ်နှစ်မီတာရှည်ရဲ့အကျိုးတစ်ချောင်းကို5ပိုင်းအညီညပိုင်းဒီတစ်ပိုင်းစီဒီမီတာမီညစီရရှိနေပြီအပြီးဒါကခုနကစာပြထားတဲ့အရာเนาะဒီမှာဆိုလို့ရှိရင်2မီတာရှိတဲ့အကျိုးတစ်ချောင်းကို5ပိုင်းပိုင်းเนาะသူက2မီတာရှိတယ်5ပိုင်းပိုင်းမှာအဲ့တော့ဒီပိုင်းစီမှာမီတာမီညစီရှိနေတယ်အဲ့တော့เนาะ2မီတာရှိတယ်ဆိုတော့2မီတာကြီးကိုဒီ5ပိုင်းပိုင်းမှာဆိုတော့5နဲ့စားမယ်ပေါ့အဲ့တော့2เนาะ2ပနဲ့ကိုဒီ2ကိုဒီဘာနဲ့စား5နဲ့စား2ကပါလေဒီကိဟုတ်ပြီเนาะ5ဒီပါလေစာကိန်းအဲ့တော့တီကိန်းကိုပိုင်းဝေးမှာထားတယ်စာကိန်းကိုပိုင်းကြီးမှာထားပြီးတော့အပိုင်းကိန်းပုံစံရေးလိုက်တယ်ဒါဆိုတပိုင်းစီရဲ့အနေအားကလည်း5ပိုင်း2ပိုင်း5ပုံပုံ2ပုံမီတာရပါတယ်ဟုတ်ပြီเนาะအခုဆရာမတို့ဆက်ကြည့်ကြမယ်နောက်တစ်ခုကအပိုင်းကိန်းဒသမကိန်းနဲ့အပြည့်ကိန်းညာเนาะအပိုင်းကိန်းဒသမကိန်းနဲ့အပြည့်ကိန်းညာဘယ်လိုဆက်တွေ့ကြဒီမှာဆိုရင်5ပိုင်း3ပိုင်း1 4ပိုင်း3ပိုင်း3ပိုင်း2ပိုင်းနဲ့17ပိုင်း5ပိုင်းအတူတူဒသမကိန်းနဲ့ပေါ်ပြဟုတ်ပြီနော်ဒသမကိန်းနေဒီမှာပေါ်ပြပါပြီဒသမကိန်းနေဆရာမတို့ဒီမှာပေါ်ပြဒါက3ပိုင်း2ပိုင်းကိုလည်းဒသမကိန်းနဲ့ဆက်မလို့ပါဖော်ပြမယ်3ပိုင်း2ပိုင်းကိုဒသမကိန်းနဲ့ဖော်ပြမယ်ဆိုရင်တနည်းတို့သားတို့ကဘာလုပ်ရမှာလဲ2ကိုဒီ3နဲ့စားမှာဝင်လို့ရလား2တုံရလीเนาะ3တုံရလी3ရပဲရမယ်အဲ့တော့ဒသမဒီမှာ2ကျွေး2ကျွေးမယ်ဒသမ2 3ရဆိုကြ3 6 4 18အဲ့တော့2ကျွေးနေဒသမတစ်ခါထိုးပြီး3ရထက်ဆွဲမယ်3ချအဲ့တော့ဘယ်လောက်လဲ3ရဒသမ6 6 6เนาะဒါဒီဘာလုပ်နေတာလဲဟော3ကိုဒီ2နဲ့2ကိုဒီ3နဲ့စားမိတာဒီမှာလည်းလိုပဲ5ကိုဒီ17နဲ့စားရင်ဒသမကိန်းကိုပေါ်ပြမယ်ဆိုအကျမ်းမှာချပြီးစားမိလေ5ကိုဒီ17နဲ့စားဝင်လို့မှမရအဲ့တော့3ရလीပဲရ3ရလीဆိုရင်ဒသမ2 3ရဆိုချာဒါဆို17 4 4 44 17 5လीဆို55ထူတာမရဘူးเนาะ6ဒသမတစ်ခါတူရင်3ရဆွဲလို့ရတယ်17ဘယ်လောက်လဲ5လี55ဆိုတော့တစ်ခါဘယ်လောက်ကျွေး5ကျွေးဒသမတစ်ခါတူရင်317 4 4 44ဟောသူလည်းတစ်ခါ6ကျွေးဟော17 5ဒီမှာဒသမ4 5 4 5မှာချက်နေဟုတ်တယ်အဲ့ဒါဒီပါလေတမီးတို့သားတို့ကအပိုင်းကိန်းကိုဒသမကိန်းချင်းဖော်ပြတာအဲ့တော့ဘာလုပ်ကြလဲအပိုင်းကိန်းကိုဒသမကိန်းကိုဖော်ပြရဲဆိုတာပိုင်းဝေကိုဒီပိုင်းကြီးနဲ့စားလိုက်တာဒါပဲပိုင်းဝေကိုဒီပိုင်းကြီးနဲ့စားလိုက်တာအဲ့ဒါဆိုရင်အပိုင်းကိန်းကိုဒသမကိန်းချင်းဖော်ပြလို့ရတယ်ကျနော်ဒီကူဒီကြည့်ကြမယ်ဒါတခုချင်းစီကိုခုနကပြန်ကြည့်မယ်เนาะ
ကဆရာမတို့ကဘာလုပ်လဲဒီ၅ဘိုင်း၃ဘိုင်း၅ဘိုင်း၃ဘိုင်းကိုလည်းဘာလုပ်မှာလဲသတ္တမကိန်းဆရာမတို့ဖော်ပြမယ်ဆိုဘာလုပ်တာလဲပိုင်းဝေကိုဒီဆရာမတို့ကပိုင်းကြီးနဲ့ဘာလုပ်မှာစားမှာလေเนาะအဲ့တော့ပိုင်းဝေ၃ကိုဒီပိုင်းကြီး၅နဲ့စားမယ်เนาะအဲ့တော့၅ဒီ၃ကိုအလီဝင်လို့မရအောင်၃ညလီပဲရတယ်เนาะအဲ့တော့သတ္တမထိုးမယ်ဘာဖြစ်လဲ၃ညဆွဲချเนาะ၃ညဆွဲချတော့ဘယ်လောက်လဲ၅6ဒီ30ဆိုတော့ဒါဘာဖြစ်လဲဒီတော့3ညတက်တမ6ပေါ့เนาะဒါဆိုရင်5ဘိုင်း3ဘိုင်းဘိုင်းငယ်နဲ့ပေါ်ပြတာ3ညတက်တမ6နောက်တစ်ခုကဘာနမခခွေနမခခွေပါလေ7 4ဘိုင်း3ဘိုင်း7 4ဘိုင်း3ဘိုင်းဆိုရင်မကင်းယောကြီးကင်းယောကြီးကိန်းတူဖွဲ့မယ်4နဲ့တက်တဲ့ညောက်တော့4တက်ပြီ4အဲ့4ကို3နဲ့ပေါင်းတော့9เนาะအဲ့တော့4ဘိုင်း9ဘိုင်းဘိုင်းကြီးကတော့4ပဲဒါဆိုရင်ဘိုင်းဝေမူဒီဆီယမားတို့ကဘာနဲ့စားဘိုင်းကြီးနဲ့သွားစားကြမယ်9ကို4နဲ့သွားစားမယ်9ကို4နဲ့စားတဲ့ခါကျတော့4တက်ပြီ4နဲ့ရတယ်ဒီလိုပါเนาะ4တက်ပြီ3ချင်းနဲ့အဲ့တော့မရတော့ဘူးဒသမ2 3ညဆွဲချင်4 9 2 28 28ဆိုတော့1ချင်းနဲ့ဒသမတစ်ခါထိုးပြီး3ညထက်ဆွဲလို့ရတယ်အဲ့တော့4 9 2 20ဆိုတော့1ဒသမ9เนาะนอกจากก็2ป้าย3ป้ายสิมาติดเลยป้ายหวย1กูดีป้ายจี3เนี่ยตั้วซ่ามาเนาะดีมาแล้วคุณก็ซ่าปะไปตั้วไปเนาะ5 17ป้าย5ป้ายมาเนี่ยดีใจมั้ยไอ้พี่ตาลูกก็บ้าลงมาเลย5ป้ายหวยเนาะป้ายหวย5กูดีป้ายจี17เนี่ยตั้วซ่ามาเนาะแล้วคุณก็ซ่าแล้วเดี๋ยวพี่ตั้วเนาะชื่อมาเดี๋ยวจ้าเลยเนี่ยถ้าสมมุติมีตะบี้ตาลูกเนี่ยเสร็จไปแล้วไปหาซิจ้าเลยအောက်ပါတဲ့နော်သူကတော့ဒါကိုပြောထားတာအောက်ပါအပိုင်းငယ်များကိုတသမာငယ်များနဲ့ပေါ်ပြပါစား၍မပြတ်နိုင်ပါကနီးစက်ရာယာလီစိတ်ယူပေးပါနော်စားလို့မပြတ်တော့ဘူးဆိုရင်နီးစက်ရာယာလီစိတ်ယူပေးမယ်ကဲဒါဆိုဆရာမတို့စားကြည့်ကြမယ်ဒီလိုသူဘာတွေပြောနေတာလဲနော်၅ဘိုင်း၄ဘိုင်းဆိုတာဘာဖြစ်လဲပိုင်းဝေ၄ကိုဒီပိုင်းကြီးငါးနဲ့စားမယ်၄ကိုငါးနဲ့သွားစားကြမယ်ဒါဆိုရင်အလီဝင်လို့ရလားဆိုမရဘူးမရတော့ဘူးလားလေ၃ညနေအဲ့တော့၄ဆွဲချမယ်ဒသမထိုးရင်၃ညဆွဲချเนาะဒါဆိုရင်ဘာဖြစ်လဲ9 8 40ဆိုတော့ဒါ3ညတက်တမရှိရပါတယ်နောက်တစ်ခုသွားမယ်တော့2ပိုင်း2ပိုင်းဆိုတာဗာလေပိုင်းဝေ1ကိုပိုင်းဝေ1ကိုဒီပိုင်းကြီး1နဲ့စားတာเนาะအဲ့တော့1ကို1နဲ့စားကြမယ်ကျွန်တော်အလီဝင်လို့မရဘူး1 3ည3ညเนาะဒါဆိုရင်တက်တမထိုး3ညစွဲချလို့ရတယ်အဲ့ဒါဆိုရင်1 9 10နဲ့သွားမယ်เนาะ10ဆိုတော့ဒါ3ညကျွင်းသွားမယ်ဒါဆိုရင်3ညတက်တမ5တို့ဖြစ်เนาะเอราสวยนะทุกคนเสร็จไปแล้วนี่นะจ๊ะนะทุกคนก็ตูก็นี่เนาะนี่4ใบ3ใบถ้าเช่นบาลงมาเลยเซมารุก็เกยโยเกยทุกแผ่นเมนี่เนี่ยนี่เนี่ยเหี่ยว1 4 4 8เนาะย่าได้ชื่อกู3เนี่ยป้องแล้วเนี่ย11ถ้าส่วนยิงป้ายเวย11กูดีป้ายจี4เนี่ยทวาซ้ําเลย4จ้ะรอ4 4 4 8เอาพี่เนาะ4 4 4 8ถ้าส่วน3จ้วยเนี่ย3จ้วยดตมะทูยิงเซมารุก็3ญซ้วยฉะเลยถ้าส่วนยิง4 9 4 28 28ဆိုတော့1จ้วยเนี่ยดตมะตะคาทูยิง3ญแท้ซ้วยคือရှိတယ်အဲ့တော့4 9 4 20ဆိုတော့တပြီတော့ပါလိုက်လေตาลูกက1ดตมะ9 9ရပါတယ်နောက်တစ်ခုက3ไม้2ใบ3ไม้2ใบဆိုတာ1กูดีအဲ့နဲ့စာပိုင်းဝေတစ်ကိုဒီပိုင်းကြီး3နဲ့စားမှာเนาะစားပြီးတစ်ကို3နဲ့စားလို့မရဘူး3ညဒီဒါဆိုရင်တသမထိုးပြီးရင်3ညဆွဲချရင်3 3 9ပြည့်ကျွေးဟောเนาะအဲ့ဆိုရင်တသမတစ်ခါထိုးပြီး3ညထက်ဆွဲခွင့်ရှိတယ်ဟောအဲ့ဆိုရင်3 3 9မှာပဲထက်တယ်เนาะ3ညတစ်ခါမပြတ်ဘူးအခုလိုမျိုးမပြတ်တဲ့เนาะအဲ့ဒီတသမကိန်းဒီပါလာခဲ့ရင်သူကနီးစက်ရယာဒီစိတ်ကိုပြောင်းပြီးပါသူကတမျိုးသားလို့ရတာ3ညတက်တမ3 3 3เนาะပြက်လားဆိုတော့မပြက်တော့ဘူးယာလီစိတ်ဆိုတာတမျိုးသားလို့ဘာပြောခဲ့တာလဲ3ညနဲ့ကဲ့ရက်က10လီစိတ်ဒုတိယကဲ့ရက်ကယာလီစိတ်ဒါဆိုရင်ဒီယာလီစိတ်ကိုယူမယ်ဒါကြောင့်3ညတက်တမ3 3အနည်းဆုံးယာလီစိတ်ကိုတက်တမနောက်2နေရာမြောက်ကြီးယာလီစိတ်တက်တမနောက်ကဲ့ရက်က10လီစိတ်ဟောဒုတိယမြောက်ကဲ့ရက်ကယာလီစိတ်ဒါကြောင့်ယာလီစိတ်ကိုယူလိုက်တာโอเคနောက်တစ်ခုဆက်ပြောမယ်နောက်တစ်ခုကကြတော့1 9ပိုင်း2ပိုင်းဒါဆိုလည်းဆရာမတို့ဘာလုပ်မလဲပိုင်းကြီးကတော့9ပဲဒါဆိုရင်ကိန်းရောဘိန်းထုတ်ပဲမယ်9တက်လီ9အဲ့9ကို1နဲ့ပေါင်းတော့9ရတယ်ဒါဆိုရင်ပိုင်းဝေ9ကိုဒီပိုင်းကြီး9နဲ့သွားစားမယ်เนาะဒါဆို9ကို9နဲ့ဆရာမတို့စားကြမယ်เนาะ9တက်လီ9เนาะဘယ်လောက်ကျွင်းလဲ1ကျွင်းတယ်1ကျတော့မရတော့တသမထိုးပြီးတော့3ညဆွဲချမယ်ဆရာမတို့အဲ့တော့9 2 4 14ဆိုတော့ဘယ်လောက်ကျွင်း6ကျွင်းတသမတစ်ခါထိုးရင်3ညဆွဲခွင့်ရှိတယ်အဲ့တော့ဘယ်လောက်လဲ2 8 4เออ sorry 9 8 4 56 56ဆိုတော့4ကျွင်းတယ်သူတသမတစ်ခါထိုးပြီး3ညထက်ဆွဲမယ်เนาะ9 5 4 35 35ဆိုတော့ဘယ်လောက်လဲ5ကျွင်းမယ်တသမထိုးတစ်ခါ3ညဆိုရင်မပြတ်တော့ဘူးမပြတ်တော့ဘူးเนาะမပြီးနိုင်တော့အဲ့တော့ဆိုဒါမျိုးလို့မပြတ်တော့တဲ့ခါကျတော့ထက်မစားနိုင်တော့
我一看在亚历山又没得变化，你都没有回家来讲了，这是怎么？你去玩呀？你亚历山说哦，我跟他说啊，你在怎么闹个耶？塞里塞亚历山说，你讲这是怎么？那些哦，这他妈那些我骗了，上骗都没说，在嘛玩闹过节啊？谁也闹个进来的干嘛？我进来哦，我讲你啥？是有这帮我表达，他说那些我这帮啊人，跟老爷嘛的，那是那公平嘛？那锅我这是他妈那锅去的，要不然你在呀，下你再提出来，OK，拿来喏，OK，拿这锅，拿这锅干啊，都没有打入你，都搞把料里面去，豆芽这他妈进来，豆芽这嘛豆芽这就发硬给你，我讲呀，给他先把这锅讲讲，那豆芽这他妈这是吧，这他妈拿盖也结束了哈，下你再的你就。那边喏，山里在属于等于话，这山呢都是山来的，等于用个话把它断了。这山呢山来，这山来的地方，根叶切断了，喏，根叶切切断，喏，挨着我打算把它的山板一板切断，喏，山板一板切断那这苦豆芽这的嘛，豆芽地，哦，豆芽这的嘛，豆芽地是吧？都没有打理，都把发表你了。哎，山里这的嘛，那你也容易啊，山里这，对了，山里这说对呀，那啥没给你豆芽，谁呀豆芽在公司有这不？哎，这对呀，万一这吧，下面喏，给大家豆芽这的嘛，这豆芽的嘛，豆芽这的，欢迎给你好表弟，这的嘛，那这里也是先马路啊，这是的，上面这里也是，下面这里也是对对对，这样的豆里也是，唱那啥。OK 喏，给大家说一下，比较记下来。你嘛过来批评我，东家的嘛，哥我东家的嘛，东家比东家的嘛，雷公欢迎给公仔，好比讲，OK 好比讲。然后东家的嘛，东主啊，对不对？他的东家那个爷，他的嘛，真的呀，是三里三里有多大？然后大家说一东啊，给你就话的三万多嘛。东家的嘛，东家国家咯，三里三里，他的嘛，那真的呀，是什么呀？得就这样的啥的，哦，过去呀，东家在某些哦，这样玩多吧？然后这个嘛，雷孔家咯，山里谁，亚里谁，亚里谁什么对亚呢？啥？大伯妹，对我把这段嘞，人生嘞，多读给你啊，先嘛这，然后给你的人家对面这个，这他妈也是啊，把这给你这个多啊，给你这里的也对面这，对亚嘛，人生嘞困难。呀，喏，那所以都没有打入麦芽嘛，噶，地嘛，这他妈给你路，在马路里搬起的山，搬起的羊，搬起的草原路，都露出来，搬起房子破遍了，反正嘞，这他妈所以，这他妈那个爷，这里呀，所以这山那啥，然后这他妈个爷，这他妈那个爷，那里呀，是，都没有打入这样那啥，这他妈那个爷，这对的东里呀，是，这草原啥。然后大家，这他妈给你我先马路吧，班级这些多么好，这呀多么这唱喏，然后这唱里面啥来没注意，班级都在你破表里呀，OK？给大家说一下这个故事，比较精彩。然后俺那是里我的班级都在你破表里，俺那是里吧，俺的跟屁，然后俺的跟屁，哎，路外是里的跟屁，好比侬跟屁屁些地呀。跟屁水，跟屁产业，奥马巴，跟屁有巴马的事，把这个奥马这些，跟屁咱说生意奥马这些的没搞。哦，咱说人家马路吧，跟屁产业奥马这些的，这这这，俺屋的喏，把俺屋的把那啥，真的啥来着？他讲俺那生意啊，跟屁的，俺那生意嘛，我白跟屁没说，咱比如大陆的，啊，把人家一部分的破片话说，跟屁产业奥马。这些这片喏，主要是本来农民这些，嘛，到我们东阳做的东阳啊，这片，好的喏，你看那样颜色控制，那就本来有家的那这些，都也爸妈跟屁股翻跟风的，这片，好的喏，再苗眉，我们阿阳，那阿空巧丽哈，李如意，那样呀，姐姐，不要就老姐姐，阿老可怜呀，超生的礼物，啊，翻跟风的破片话说，都也啊，这些，这样的。那咱讲给你来，我也马路吧，啊，搬进房子，将他也把他们的搬进这，喏，搬进这，搬进这些，搬给你破片来，下面喏，地嘛所以呢，他们话给你养啊，挨着啊，我今年啥，啊，嘞，啊，别嘞，这搬啊搬呀，你嘛在这边胜利，胜利啊，给你。跟屁跟屁股，搬跟工程的，旁边看人跟屁股，喏跟屁喏跟屁的股，别跟屁没数，搬跟工程的旁边看人，哎的跟屁股真的啥来，是你数的，是你有真的啥，俺也被他的俺也有真的啥。
ต้องดองปีทาเนี่ยต้องดองจินเนสาอะถามดูเถอะนะ25ปีทาเนี่ย25จินเนสาใจเตเก้งนี่กูไปเนาะซอรี่เก้งนี่อเปียเก้งบ่อเปียเก้งนี่กูป้ายจีติดชื่อเนี่ยป้ายเก้งเนี่ยพอเปลี่ยนมาได้ส่วนนี้ดับไบ24บาทเนาะดับไบ24บาทถ้าสูน้าเลยมาล่ะตะมีรู้ตารู้ตีทายามาค่ะเนาะดีอปายเกมมาสมมุติอย่างนี้เนาะซ่าเจ้สุดาอปายเวกูตีปายจีเนี่ยซ่าเลยสุดาโกนัมเบอร์1ตีทาไปค่ะเอาดีเนาะพี่รู้สิเนี่ยแต่ก็บาลงรู้อย่างดีเนี่ยอปายเกมนี่ทุกเนี่ยทุกซ่าท่าเลยสุดาอปายเวกูตีปายจีเนี่ยซ่าเลยสุดาตีบีบีเนาะนาทุกก็ตูก็อปายเกมนี่ตะตมะเกมเนี่ยพอปะคายเนี่ยสุดาปายเวกูตีปายจีเนี่ยซ่าอย่างนี้อันนี้ตะตมะอีกเท่าไหร่ไอ้มาไอ้กระดมาเนี่ยเป็ดเตะกระดมาสิไม่เป็ดเตะกระดมาสิกระดมาเป็ดตัวอยู่ส่วนเลยตู้เย็นคะแนนใจยิงไหลไม่เป็ดแค่ผู้สู้ยิงเลยตะมิ้วตาโหลก็200 300โหลมาเย็บไปยาไปนะยาคะแนนยาลีไส้เนี่ยมาเย็บมายาลีไส้สู่เอาไปว่าเนี่ยกระดมาเนาะ200ရလိုက်ပါလက်သမားနောက်နှစ်နေရာမှာယာလီစိတ်ရှာပေးပါတကယ်လို့ယာလီစိတ်ရှာတဲ့နေရာမှာလည်းနှစ်နေရာရဲ့အနောက်ဘက်ကိုကြည့်သုံးနေရာမြောက်ပြီးငါးကနေစပြီးတော့ရှေ့ကိုတစ်ပေါင်းရတယ်ဆိုတာလည်းမှတ်ထားပေးပါဟုတ်ပြီနော်ကဲနောက်တစ်ခုကအခုပါကဓသမဂိန်းကြီးကိုဆရာမတို့ကဖော်ပြနေတကယ်လို့ဓသမဂိန်းကြီးကိုအပိုင်းဂိန်းပုံစံအကြောင်းပေးပါဆိုရင်ဓသမဂိန်းရဲ့ဓသမဂိန်းကြီးမှာဆိုရင်ဓသမနောက်ကဲ့ရဲ့တနေရာဆိုရင်ဆရာမတို့က30နဲ့စားမယ်ဓသမနောက်ကဲ့ရဲ့2နေရာရှိရင်100နဲ့စားမယ်ဓသမနောက်ကဲ့ရဲ့3နေရာရှိ3 sorry 3နေရာရှိ1000နဲ့စားမယ်ဒါကြောင့်ဓသမဂိန်းကြီးကိုသူကအပိုင်းဂိန်းပုံစံနဲ့ဖော်ပြခိုင်းရင်ဆရာမတို့ဒီပေးထားတဲ့ဂိန်းကြီးကိုဘာလို့မလဲအပိုင်းဂျီ30အပိုင်းဂျီ100အပိုင်းဂျီ1000နဲ့စားကြည့်အားဖြင့်အပိုင်းဂိန်းပုံစံပေါ်ပြလို့ရပါတယ်။ဒါဆိုရင်ကဒမဂိန်းကိုအပိုင်းဂိန်းပုံစံနဲ့ပေါ်ပြတယ်လို့မျိုးဂိန်းကြီးတွေတနည်းအားဖြင့်အပြည့်ဂိန်းကြီးကိုရောအပိုင်းဂိန်းနဲ့ပေါ်ပြခိုင်းပြီးဆိုရင်ရောဟောအဲ့လိုဂိန်းကြီးတွေအောက်မှာဘာမှမရှိဘူး။တော့ဒါပေမဲ့အပိုင်းဂိန်းပုံစံနဲ့ပေါ်ပြခိုင်းရင်ဂိန်းကြီးတိုင်းအောက်မှာတက်ရှိတယ်နော်။အဲ့တော့ဂိန်းကြီးတွေအပြည့်ဂိန်းကြီးကိုသမီးတို့သားတို့ကိုအပိုင်းဂိန်းပုံစံနဲ့ပေါ်ပြပါဆိုရင်စိုက်တဲ့အပြည့်ဂိန်းပေးတက်နဲ့စားလိုက်တက်ကိုပိုင်းကြီးအနေနဲ့ထားပြီးတော့စားရမယ်ခုနကလည်းပြောပြီးပြီ300ကိုအပိုင်းကြီးပုံစံဖော်ပြပါဆိုရင်လည်း300ကိုဒီတက်နဲ့စားနော်988လို့ပေးခဲ့ရင်လည်း988ကြီးကိုဒီတက်နဲ့စားဒါပဲနော်သူက290လို့ပေးခဲ့ရင်လည်းအဲ့ဒီ290ကြီးကိုဒီတက်နဲ့စားနော်29လို့ပေးခဲ့ရင်လည်းအဲ့ဒီ29ကိန်းကြီးကြီးကိုအိုင်းဂိန်းပုံစံရေးပေးပါဆိုရင်တမျိုးသားတို့က29ဒီ1နဲ့စာဒါပဲเนาะကဲဒါဆိုရင်ဒီသင်ခန်းစာလေးကိုနားမလည်တာပါရှိတယ်သိချာပြန်နားထောင်ပေးပါဆရာမနဲ့တူတူမနက်ထက်ကြာရင်ဒါလိုမျိုးပါတူတူပြန်ပြီးတော့လေ့လာကြရအောင်ဟုတ်ပြီเนาะဒီဗီဒီယိုလေးကိုဆရာမကဒီမှာပဲအဆုံးသတ်တာအဆုံးသတ်ပါမယ်ဗီဒီယိုလေးကိုတခြားပြန်နားထောင်ပါတခြားပြန်ပြီးလေ့ကျင့်ပါဆရာမနဲ့တူတူလက်ဖြန်ညနေသင်ခန်းစာမှာတူတူပြန်ပြီးတော့လေ့ကျင့်ကြမယ်နားလည်တာရှိမယ်ဘိုင်ဘာဖုန်းနံပါတ်ကိုပေးနိုင်ပါတယ်ဒီဗီဒီယိုကိုဆုံးမနားထောင်တဲ့အတွက်အားလုံးဒီဗီဒီယိုအားလုံးကျေးဇူးပါပြီးတော့စိတ်ချမ်းသာကြပါစို့